ီးရောတိဆိုးရှင်ပြိုင်ဖို့ရှိတာကတော့ဒါတူနိုင်ရနာနေစီစဉ်ကျင်ပါတဲ့ဝန်ထမ်းနှွဲပြောတူနိုင်အစိုးပွဲတော်မှာတစ်ခုတည်းသော point ban ဖြစ်တဲ့ OK points ဖြစ်ပါတယ်ရှင်အားလုံးပဲမင်္ဂလာပါကျွန်တော်တို့ we one စပြိုင်ငယ်တုန်းကဆိုလို့ရှိရင်ကျွန်တော်ကိုကျွန်တော်အားမရခဲ့ဘူးအဲ့နေရာဖြားပြီးတော့နှာစင်းနေခဲ့တာအဲ့ကျွန်တော်ကြောင်ဒီဖွဲ့လေးအမှတ်တင်နေပြုတ်သွားမှာကိုစိုးရိမ်မိခဲ့တယ်အဲမဲ့ကိုရီးယားမစူပါဘူးအားနေနေတဲ့ကျွန်တော်နေရာနေအားဖြစ်ပြီးကူဆိုခဲ့ကြရယ်ပေါ်ဖော်မန့်နေနဲ့လည်းအကောင်းဆုံးအတူစူးစမ်းခဲ့ကြရယ်မတ်ကောနေရာသူတို့ကောင်းမှုပို့လို့တယ်လို့ဒိုင်းရဲ့မြင်မှာမစည်းလုံးဘူးလို့ထင်ခဲ့တယ်အဲ့ဒီအတွက်ကျွန်တော်ရန်ဝါနေခဲ့အဲ့အကြောင်းအခုဆိုရင်အားရှိအောင်နေရယ်ကျမ်းမာရေးလည်းယူဆိုင်တယ်ဟုတ်ပါတယ်ကျွန်တော်တို့ဖက်လေးကထင်းစည်းလိုပါပဲစည်းလုံးနေရာရှိနေမှာဆိုလို့ရှိရင်ကျွန်တော်တို့ဖက်လေးကိုချိုးဖြတ်ဖို့ခတ်ပါတယ်ကျွန်တော်တို့တွေကမတူညီတဲ့ဒေသ၃ခုကလာရယ်ဆိုပေမဲ့တူညီတဲ့ယူရချက်တစ်ခုတည်းနဲ့ကျွန်တော်တို့ဝါသနာပါတာတွေကိုအကောင်းဆုံးစူးစမ်းနေကြတာပါဒီဖွဲ့လေးမှာသူ့ကြောင့်၅ကြောင့်ရယ်လို့အပြစ်မပြောပဲ၃ရောင်လုံးကစူးစမ်းနေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ချစ်ခင်စွာနဲ့ TikTok မှာအားနည်းနေတဲ့အသေးလေးတွေပေးပြီး YouTube မှာ comment လေးတွေအဆက်မပြတ်မှန်းဖို့တောင်းဆိုရင်းနဲ့ယခု level 2မှာရှင်ပြိုင်မဲ့တခြင်းတွေကတေးဂျော်နီချာတက်ရေးဆက်ထားတယ်မမအလှဆုံးဆိုတဲ့တခြင်းတွေကိုကိုပိုင် version လေးပြောင်းပြီးရှင်ပြိုင်မှာပဲဖြစ်ပါတယ်အားလုံးပဲချစ်ခင်ဝင်ရယ်အားပေးကြပါဦးပါပဲဖြစ်ဖြစ်ပါကျွဲပြည့်အမြင့်ရစ်တဲ့လုံးနဲ့မမပါကိုဆွဲမြင့်ကိစ္စလို့မြင့်တွင်အုံတော့တွင်မှာဆွဲနေလို့မမနဲ့ပတ်သက်လိုက်ကဲဖို့ရဲဝင်ပြောအသေးနှလုံးလေးကချစ်တွေကိုကိစ္စတဲ့မမဒီတိုင်းချိနေမှာလားအဝေးကြီးဝေးကြီးမတော်ပါနဲ့ကွယ်မမစိတ်ကြောင့်မစားတဲ့မအေးတိုင်းဖြစ်နေပြီမောစရာလို့ဆွမ်းများရှိနေရင်တော့မမမမလာတော့ညာညာဆိုအိမ်မရရွှေဘိုးအိမ်လို့ကောင်းချောင်းလာစိတ်မရအန်တိတ်ဘဝကကုသိုလ်သာရှိရင်ဖြစ်ချင်တာမော်ဆရာမကကြောက်ပါနဲ့မရှိမဖြစ်တဲ့ရရမော်ဆရာလို့ဆွမ်းများရှိနေရင်တော့ခြေလာသူကိုဖန်ဆင်းနာနာထားမယ်ဘာမှဘာမှမလုပ်ဘူးပြည့်ပြည့်စုံနဲ့တွေ့ရှိခဲ့လာတဲ့မမလာဆုံးဒီမှာလေမမဖြစ်နေပြီเออมัมมาก็อละซ้องเลยสัวติรู้ยามล่ะไม่รู้ดีมามัมมาเนี่ยอายไปดิบัดดอกดิบัดดอกมัมมาทีนี้บาบีเล่นเนี่ยดูเนี่ยมัมมาไม่ชุบเนี่ยอม่าลิใส่ปูราติล่ะบาเอาใส่ปูเลยสรอกจันเนี่ยอสูรริอ่ะโกตะหยอกชิ้นสีสัวราโกไม่ก้าวเองโกเว้ยป้อเนาะอะคูอ่ะ3หยอกบันขึ้นนี่ในคาจ้ะตะหยอกไม่ก้าวเองก้าวนี่ใน2หยอกก็โอရောက်သွားမှာပေါ့နော်အဲ့လိုမျိုးအမကစိတ်ပူတာဒါပေမဲ့အခုဒီနေ့မြင်ရတဲ့အချိန်မှာ၃ယောက်လုံးက unity ဖြစ်တယ်နော် performance တွေကလည်းအမိုက်စားပဲအရန်ဝင်စူးစမ်းထားတာမြင်ရတယ်အဲ့တော့အမကတော့ yes ကျေးဇူးများကြီးပါခင်ဗျာတင်ပါတယ် melody တွေဆိုတော့နည်းနည်းလိုသေးတယ်သီလားနော် melody လေးတွေဆိုတဲ့အချိန်ညရင်ညီလေးတို့တည်တည်ချာချာလေးကြင့်နော်ညီလေးတို့ကိုယ်တငယ်ချင်းကော်နီပြောသလိုပြောလိုက်မယ် rapping ကတော့ဆရာကြီးတွေပဲကြွေအဲ့လိုမျိုးပါဆရာအကုန်လုံး performance အပြည့်ပဲเนาะအတန်တွေလည်းတက်လာပါတယ်ခဏပြောသလိုပေါ့เนาะဒါနည်းနည်းလေးညနည်းလေးညနည်းလေးညလိုနေသေးရလေးเนาะအတန်အဝင် track လေးတွေမှာလည်းဥမာဖော်ဖော်ရမယ်ဟာဖြော်ရမယ်ဟာပေါ့เนาะအဲ့ဒါလေးညမှတ်ချက်လောက်ရယ်
အမအမသုံးသက်ချက်ပေါ့နော်ကျန်တော့အကုန်ကောင်းပါတယ်စီစီလာရေးတင်ပါတယ်ပြောပြမှုပိုင်းကတော့ပြောစရာမရှိဘူးပြည့်သက်တွေလည်းမြင်ထားပြီးသားမင်းတို့ performance ကောင်းတယ်ချစ်စရာကောင်းတယ်ဒါတွေအကုန်လုံးကောင်းတယ်မှန်တယ်ဒီထဲမှာဆောနာ၃ယောက်စလုံး performance မှာလဲအကမင်းဟောမျက်ခုံးလေးပြစ်ပြပေးတာရောမြောက်ကြောက်မြောက်ကြာလေးလှုပ်သွားလေအရန်ချစ်စရာကောင်းတယ်အရန်တော်တယ်အကိုတင်ထားတာအားမပါဘူးမင်းတို့ဘာသာမင်းတို့ idea နဲ့လှုပ်ထားတာကောင်းတယ်ဒါပေမဲ့စီမင်းစီကန်လိုက်နာမှုမှာမင်းအနေဆုံးဖြစ်နေတယ်ကိုမိုကိုဦးတို့မထွေစီတို့ဟောကိုညွန့်လိုင်းလိုင်းတို့လာတင်ပေးကြတယ်ဆရာကြီးလာလို့ရှိရင်ဆရာလေးနဲ့အနီးကနေခွင့်ရအောင်ဆရာလေးကြီးကပညာကိုပို့ပြီးရအောင်ဆရာလေးကြီးကအချစ်ကိုရအောင်အလဲကျကျွေးမွေးရန်အစီအစဉ်မှာတာဝန်ပေးထားတယ်ဒီနေရာမှာငါးညတယောက်တည်း0ဖြစ်နေတယ်နောက်တစ်ပတ်ဒီဒါမျိုးတွေမမြင်ချင်ဘူးပြိတ္တတွေလည်းချက်ရမယ်ဆရာတွေကလည်းချက်ရမယ်နော်ဒီအမှတ်စင်းကြည့်ပြီးတော့ကျေနပ်ပီတိဖြစ်နေခြင်းတယ်အိုဂီဝိုင်းကိုဝင်းသားစု300ကြီးပိုင်ဆိုင်စေခြင်းတယ်ဆိုရင်တော့ကျွန်တော်တို့Okay one ที่โซเชียลပြန်ထားရဲ3မိနစ်စာဗီဒီယိုလေးကိုတစ်တော့မှာအသေးလေးတွေဇက်ဇက်နဲ့ Facebook မှာ share လေးတွေတက်တက် YouTube မှာလည်းမန်လေးတွေစုံပြအားပေးဝင်ရရင်ကိုကိုတိုင်းလည်း3,500အထိကန်ထူးဝင်ကြီးကိုရရှိနိုင်ဖို့အတွက်ကျွန်တော်ရဲ့ဝင်းနှဲနှဲပြောဒူနာအစ်စုပွဲတော်ကြီးကို Facebook မှာများများ share ပြီးဝင်းရအားပေးကြပါတို့ခင်ဗျာ